ငါကတော့တမီးဒီနေ့မှာတော့ဆရာမတို့ကဂရိတ်7နဲ့စနစ်တင်ညစာရဲကချင်းပွဲဆိုတဲ့ကဗျာလေးကိုလေ့လာကြမယ်နော်ဒီကဗျာလေးကိုပြဿနာဝင်ထဲကဆောင်မြေ58ကနေ53အထိမှာဟောပြထားတာဖြစ်ပါတယ်ချင်းပွဲနော်ဒီမှာချင်းခက်လေးပုံလေးပေါ့နော်ကျွန်တော်ချင်းကြောင်ဒါကကဗျာလေးအမျိုးစားပြောမှာနော်ကဗျာရဲ့အမျိုးစားကဆောင်မြေကလင်းကကဗျာအမျိုးစားဖြစ်ပါတယ်နော်ကိုကြည့်အောင်ချင်းပွဲအနောက်မြေကြီးစည်တဆူထုံးထုတ်ဖြူကိုပူဇော်ကြောခပြုတ်ဖြော့မြောင်းပင်ဦးသည်နေကိုလက်ခံရွက်ခတ်တန်းနှင့်တေးထန်ထတရားတော့ခပြုတ်ဖြော့တရားနယ်မြေမြောင်းဤချီတွင်နေတွင်ပြန်ဝဲချင်းတပွဲသည်ဆဲဆွဲအောင်တော့ခပြုတ်ကြော့ထုံးမြစ်စီသည်မြောင်းသေးသည်၍ချင်းညီချင်းဝိုင်းမြင်ရတိုင်းနှင့်နှိုင်းတို့ရင်ကြွရွှင်အားရသည်မြမရူရကစားပွဲအစရာစုကိုလေးအင်းမကိုအဲနောက်တစ်ခါပြန်ဆိုအောင်နော်ဒီကဗျာလေးချင်းပွဲအနောက်နေသည်ဇေဒီတဆူထုံးထူဖြူကိုပူဇော်ကြောခပြော့ဖြော့မြောင်းပင်ဦးသည်နေဘူးလက်ခံရွက်ခတ်တန်နှင့်တေးထန်ပြာနော့ခပြော့ဖြော့ခရားနေညီမြောင်းဤချီတွင်နေရင်ပြန်ဝဲချင်းတပွဲသည်စိတ်ဆွေးအောင်တော့ခပြော့ကြော့ထုံးမြစ်စီသည်ညောင်သေးသည်၍ချင်းညီချင်းဝိုင်းမြင်ရတိုင်းနှင့်လိုင်းတို့ရှင်ကျွတ်ရွှင်အားရသည်မြမယူရကစားတို့20ရာစုပူလေးအင်းဝါကိုဖြစ်ပါတယ်နော်အဲတော့ဆရာမတို့ဒီကဗျာလေးကိုရွေးခွဲထားတဲ့ကဆရာကိုလေးအင်းဝါအင်းကဖြစ်ပြီးတော့20ရာစုရွေးခွဲရဖြစ်ပါတယ်နော်အဲတော့နေဝင်ချင်းမှာဟာလာအဖေအားကိုလာကြလို့နေဒီရောင်းမင်းသားလေးမြမလေးရှင်းနိုင်ပေးလို့ရှိတယ်ပေါ့ဒါလေးကိုကြည့်ရတာမြမယူရကစားပေးလို့ကြည့်ရအားရရပါလို့ဆိုအထူးလေးလေးဖြစ်ပါတယ်ကြက်ကြော့ဆိုပါလေကိုနေဟန်သာကြုံမူရပါစားခရောတော့ချီအယူတွေပြူပြီးဥညွတ်ပြီးချင်းပွဲပြိတက်ရှိတွင်လူ6ယောက်ဝန်ဖွဲ့၍ချင်းလုံးကိုအပြန်အလှန်ခတ်ကားကစားပြတော့ချင်းဝိုင်းဒေဒီဓာတ်တော်မူသောစသည့်လူကိုခြာပနာထားပြီးအခြေကျေ၍အခားတွင်သောအစာအုံးညောင်တေလေးတိုက်ခက်သည့်ဖြစ်သေးရမြအချင်းချင်းရိုက်ခတ်ပြီးထွက်ပေါ်လာသောတာယာသည့်အစဉ်ဒေသချင်းချန်ဒရာစောင်းကျိုးမီတဲ့နော်ဝဲနောင်တာယာသည်ဥစားအယူအသေးအေးမြက်ပြီးချော့သွေးရောက်ပြောတော့တရားနယ်မြေဖျားဆင်းလို့တော့ဇေဒီပထူတိမ်ကြောင်းစားတယ်လို့ရှိတည်နေမြေရိုးရမိဘအစဉ်အဆက်ကျင်းလုံးခဲ့တော့ဒီလိုဖြစ်ဆက်ကာလာလို့ဖြစ်ပါတယ်အတော့ကလေးကဒီဆက်နေလို့ချက်ချာပါနော်ဒီဟာစာပိုက်လေးလည်းရအောင်ကြည့်ရမှာဖြစ်ပါတယ်ဒါဒီဟာမြေငါးကြီးအချိန်မှာထုံးမှုဇေဒီနာနေမှာဒီလိုချင်းခံလို့ရသေးရတယ်ဒီခုမှငါမြေဝါနေတိရဲ့ဒီကဘူးလောက်ကအတန်ကိုပြိုးစတာကြားနေရတယ်။ဒါကနေနေရဖြစ်တယ်။ဘူးစီဒီလည်းဒီရောင်းဖို့ကိုလမ်းတော့ပါလား။ဒီမူချင်းကအမျိုးမျိုးပြရတာမြတ်တာအားလုံးလို့ဆိုအောင်လို့ဆရာကြီးကပြောတယ်။အလေးရှိတဲ့အနေနဲ့ခက်ခက်တော့ခက်ခက်တော့လူမျိုးစကလုံးတွေမှာခက်ချင်ပြီးအစမှန်ရောဝတ်ကြမှာပေါ့နော်။ကြွနေလာကြတယ်ခက်ကြွကြ။ဘူးကဝတ်ကြရင်လည်းခါမှာရောင်းရောင်းဒီမျိုးကိုခက်ကြွကြပြီးလာတယ်လို့အမျိုးကြည့်ပေါင်းလို့။ကြည့်ပေါင်းလို့ဆရာမလည်းပြောတယ်။ထကြွကြွအစောတော့တင်ခက်ကြွကြွအရင်းပြန်ရပြန်နော်။ဒါဝေချကုံစံလည်းမဟုတ်ဘူးလေ။ဒါကြီးရ။ဝေချကုံစံလည်းပြန်ရပြန်နော်။ဒါကသူ့ဆော့ကတော့ပြန်လို့ဒီတပြိုင်နဲ့ပြန်ပြေးကြကြည့်ပြန်နော်။အဲ့တော့ဒီကလေးရလည်းပြေးကြည့်ပါအဲ့ဆိုတော့ကြွရဆိုလို့ပြေးနေ။ဟိုဟာချင်းရဲ့ညှိနေတာလေ။ညှိနေတာဟုတ်လား။ကြည့်ရကြတယ်ကြည့်လို့ရတယ်နော်ဒီတော့ကြော်ပြီးကြည့်ပြီးတော့အားသေးချိမြင်လို့ပေါ့အဲကြံလာလေးကိုတွေ့ကြည့်ရအောင်နော်ဆိုတော့ဒီကလေးရဲ့အနာဂတ်ကိုဘယ်လိုမှဆရာရယ်ဒီချင်းမကပြန်လို့ဖတ်ပြီးတော့ဒီလိုစီစဉ်တာဒီလိုခံစားရတယ်အဲ့ဒါလေးကိုတွေ့ပြီးတော့ပြန်ရကြည့်ရအောင်နော်အဲ့တော့ဒီကလေးကတွေ့ရတဲ့တရားနာတာရဲ့ပုံလို့ရှိနေပြီးတော့ဒီလိုမှလည်းဒီလိုပြန်ရကြည့်ရဖြစ်ပါတယ်ဒီမှာချက်လေးပြောရတော့ဘိုးရချင်းကစားနေရမြန်မာလူတွေကဘိုးကြီးကဖြစ်တယ်လားဖြစ်တယ်ဆိုရင်ဘာကြောင့်လဲဆိုတော့ဒီရဖြစ်ပါတယ်။ဒီနေ့ရကတော့ပါတယ်။အဲ့ဒီလိုအားလုံးကြည့်ကြပါလား။